ကျွန်တော်ကလည်းရွေးချယ်မယ်ဆိုလို့ရှိရင်ကျွန်တော်ပြဿတ်ထရပဲကျွန်တော်ရွေးချယ်မှာကောင်မင်းခန့်ကိုအားကြလို့လေအာဒါမှလည်းဟိုအဓိကတော့ဒါမှလည်းကိုဒီလို့လောက်တော့သူနားလဲနိုင်မယ်အဲအဓိကအဲ့နားလဲမှုကအရင်အရေးကြီးရယ်ကျွန်တော်တို့လောက်ကြတော့လေကျွန်တော်ကျအဲ့လိုစိတ်မြန်လက်မြန်သိလားအဲ့လိုမျိုးကျူနေရတာကျွန်တော်တိတ်မကြိုက်ဘူးတကယ်မှာချစ်တယ်ဆိုချစ်တယ်ကြိုက်တယ်ဆိုကြိုက်တယ်အဲအဲ့လိုပုံစံပဲကျွန်တော်ကြိုက်တာအဲ့လိုမျိုးဆိုအရင်အဲ့လိုမျိုးအာမပေးအပေးနေပါရင်တော့မဟုတ်ဘူးတန်းပြီးတော့လာလိုက်တော့ချစ်တယ်အကျဉ်းကျွန်တော်ကြည့်လိုက်မယ်ချစ်တယ်ပဲအာကိုလည်းမင်းကိုချစ်တယ်ပြီးပြီယူမဲဆိုရင်တော့လက်ခံလိုက်တော့မယ်ဟမ်ယူမဲဆိုတော့ယူမဲဆိုတော့တန်းယူလိုက်တော့မယ်ရှုပ်တယ်နော်အဲ့ကိုပြောမဆောက်နေပါနဲ့ကွာချစ်တယ်ဆိုခါတန်းပြောပါဘာဟုတ်တယ်ကျွန်တော်အဲ့လိုမျိုးအဲ့ rules တခုတိတ်မကြိုက်ဘူးတဲ့လားယောက်ျားလေးဘက်ကစာပြီးဖွင့်ပြောရဲဆို rules ကိုတိတ်မကြိုက်ဘူးမိန်းကလေးဘက်ကဖွင့်ပြောလဲဖြစ်နိုင်တယ်အရာအလုံးကနော်ကျွန်တော်အဖြေပြန်ပေးမယ်မိုက်ဝိုင်း